အဲ့တော့ကျွန်တော်ဒီဗီဒီယိုမှာ AWS IAM ဆိုတဲ့အကြောင်းကိုပထမဆုံးဗီဒီယိုအနေနဲ့စပြီးလေ့လာကြည့်အောင်အဲ့တော့ AWS IAM ဆိုတာကဘာကိုပြောချင်တာလဲဆိုတော့ Identity and Access Management လို့ခေါ်တယ်ဒီ AWS IAM ဒီ AWS ရဲ့ core concept ထဲမှာဆိုလို့ရှိရင်အရေးကြီးတဲ့ concept ထဲမှာတစ်ခုပါဝင်လဲဖြစ်တယ်ပေါ့နော်အဲ့တော့ AWS IAM ဒီဘာအတွက်သုံးရလဲဆိုတာကိုမပြောခင် AWS account တစ်ခုကိုကျွန်တော် create လုပ်လိုက်ပြီဆိုတာနဲ့ကျွန်တော်ရဲ့ main နဲ့ login ဝင်လို့ရတယ် right ကျွန်တော်တို့ create လုပ်လိုက်တဲ့ main ရှိမယ်ပြီးရင် account create လုပ်တော့ငါပေးခဲ့တဲ့ password ရှိမယ် right အဲ့တော့အဲ့ main ရဲ့ password နဲ့ login ဝင်လိုက်တဲ့ account ကိုကျွန်တော်က root account လို့ခေါ်တယ်အဲ့တော့အဲ့ root account ဒီဘာလုပ်လို့ရလဲ root account ဒီကျွန်တော် account create လုပ်မယ် delete လုပ်လို့ရတယ် payment method တွေ change လို့ရတယ် setting တွေ အထက်မှာရှိ resources တွေပြင်တာတွေဖြတ်တာတွေလုပ်လို့ရတယ်အဲ့တော့တနည်းအားဖြင့်အားလုံးချုပ်ပြီးပြောမယ်ဆိုလို့ရှိရင် အားလုံးကိုလုပ်လို့ရတယ် root account ကအဲ့တော့ကျွန်တော်တို့ဒီမှာကကျွန်တော်တို့အတွက် challenge ဒီဘာလဲဆိုလို့ရှိရင်တကယ်လို့ကျွန်တော်တို့ရဲ့ organization မှာတခြားသောဒီ team တွေမှာရှိတဲ့သက်ဆိုင်တဲ့လူအသီးသီးအနေမှာကျွန်တော်တို့ account ကို access လုပ်ချင်တယ်ဆိုလို့ရှိရင်လူတိုင်းကိုကျွန်တော်တို့ဒီ root account ပေးမယ်ဆိုလို့ရှိရင် risk အများကြီးတယ် right အဲ့တော့ တခုခုဟိုကျွန်တော် security reason အဖြစ်လည်းမကောင်းဘူးဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့တခုခုဟိုမှထားပါတော့ဘတ်တော်တစားတာကျွန်တော်တခုဖြတ်မိွားတာမျိုးတွေဒါမှမဟုတ်တခု modify လုပ်လိုက်တယ်အဲ့ဒါမျိုးတွေဆိုလို့ရှိရင်လည်းကျွန်တော်တို့ကဟိုဘယ်သူလုပ်လို့လုပ်သွားမှလည်းမသိတော့ဘူးเนาะအဲ့တော့အဲ့တော့အားလုံးလုပ်လို့ရတဲ့ root account ကိုကျွန်တော်တို့ကလူတိုင်းကိုပေးလို့မရဘူးအဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီဘာကို create လုပ်ရလဲဆိုလို့ရှိရင် IAM user ဆိုတဲ့ account တွေကို create လုပ်ရတယ် အဲ့တော့ဒီ IAM user ကြောင့်မပြောခင်ကျွန်တော် AWS ရဲ့ AWS ရဲ့ဒီ support လို့ AWS ကနေမှာ provide လုပ်ပေးထားတဲ့ resources တွေယာနဲ့ချီပြီးရှိတယ်အဲ့ယာနဲ့ချီပြီးရှိတဲ့နေရာမှာကျွန်တော်သုံးခုလောက်ပြောပြမယ် sample ဟိုဒါကတော့ကျွန်တော် example ပြောပြတာ ဒီသုံးခုကိုလည်းကျွန်တော်တို့လာမယ့် videos တွေကြားလို့ရှိရင်ကျွန်တော်တို့ကဟို lab နဲ့ဒီလိုကျွန်တော်တို့ lab တွေရောကျွန်တော်တို့ ပြီး theory တွေနဲ့ကျွန်တော်လေ့လာမယ် right အဲ့တော့အခုတော့ကျွန်တော်အချက်အမြင်ပြပြမယ် အဲ့တော့ EC2 ဆိုတဲ့ service တစ်ခုကြောင်းပြောမယ် နောက်တစ်ခုက VPC ဆိုတာပြောပြမယ် Bing Stock ဆိုတာပြောပြမယ် အဲ့တော့ EC2 အခေါ်ကတော့ EC2 လို့ခေါ်တယ် ဘာလဲဆိုရင် तू server ပဲ right အဲ့တော့ကျွန်တော်တို့က VM ပဲပေါ့နော် virtual machine တွေ server တွေကို EC2 လို့ခေါ်တယ် နောက်တစ်ခုက VPC VPC ဆိုတာ virtual private cloud လို့ခေါ်တယ် AWS မှာဆိုလို့ရှိရင်တော့ကျွန်တော်တို့က ကိုယ်ပိုင် data center တစ်ခု cloud data center တိစောက်တလိုမျိုးပဲမြင်ကြည့်လို့ရတယ်။ဘာလဲဆိုလို့ရှိရင်ဒီ VPC ကိုသုံးပြီးတော့ကျွန်တော် routing chain နဲ့ကိစ္စတွေ route တွေပဲ create လုပ်တဲ့ကိစ္စတွေ internet gateway ထွက်တဲ့ကိစ္စတွေ NAT ကိစ္စတွေဒါမျိုးတွေကျွန်တော်လုပ်လို့ရတယ်။တနည်းအားဖြင့်ပြောလို့ရှိရင်ကျွန်တော် network engineer တွေရဲ့ test တွေကို VPC မှာလုပ်လို့ရတယ်။တနည်းဟိုခုနကကျွန်တော်ပြောသလိုပဲ cloud ပေါ်မှာ data center စတစ်ခုစောက်လိုက်တလိုမျိုးပဲ။နောက်တစ်ခုက binstock binstock ကကျွန်တော် developers တွေရဲ့ code တွေကိုကျွန်တော် deploy လုပ်တဲ့နေရာမှာတုံးလို့ရတယ် right အဲ့တော့ ထားပါတော့ကျွန်တော်တို့က system administrator တွေဒီ cloud ပေါ် EC2 ကို access လုပ်စေလောက်ရမယ်သူတို့ရဲ့ task တွေ EC2 နဲ့သက်ဆိုင်တယ်တခြားသော service တွေကို access လုပ်စရာမလိုဘူး infra engineer တွေဒီ VPC ကို create VPC ကို access လုပ်ဖို့လိုတယ် VPC မှာကျွန်တော် route တွေပဲ change တဲ့ကိစ္စတွေ network နဲ့သက်ဆိုင်တဲ့ကိစ္စမျိုးတွေကို VPC ပေါ်မှာသူကလုပ်ဖို့လိုတယ် developers တွေဒီသူတို့ရဲ့ code တွေကို deploy လုပ်ဖို့လည်းသူတို့ကဒီ bin stock ကို access လုပ်ဖို့လိုတယ်အဲ့တော့တစ်ခုနဲ့တစ်ခုက purpose တွေဒီမတူကြဘူးไอ้ user นี่ที่ purpose นี่ไม่ตู้จ้าได้แต่จังหมดตัวเนี่ย access นี่ตัวย้ายနိုင်เนี่ย access เนี่ยแหละไม่ตู้ได้เออเราจะ IAM user account create ออกไล่ได้โอเคเออดีมาဆိုလို့ရှင်ကျွန်တော် 3 မျိုးရှိရဆိုလို့ရှင်ကျွန်တော် 3 ယောက်တော့ create လုပ်ပေးလိုက်တယ်โอเค system admin ရှိမယ် infra ရှိမယ် developer ရှိမယ် create လုပ်ပေးလိုက်တယ်အဲ့တော့အဲ့လို create လုပ်ပေးလိုက်အောင်လည်းမပြီးဘူးဘာကြောင့်လဲဆိုတော့ IAM user นี่ကျွန်တော် create လုပ်ပြီးသွားပြီဆိုတာနဲ့သူရဲ့ default အဖြစ်သူဒီဘာအောင်မှ access လုပ်လို့မရဘူး အဲ့တော့ access လုပ်ရရစီရင်ဘာလုပ်ရလဲဆိုတော့ကျွန်တော်တို့က policy တခု policy ရေးပေးရတယ်အဲ့ policy မှာဘယ်ကောင်ရောဒီ user account အဲ့ policy ဒီဘယ်ကောင်ရော access လုပ်လို့ရမယ်ဘယ်ဟာရော access လုပ်လို့မရဘူးဘယ်လို level မျိုး access လုပ်လို့ရမယ် ဘယ်လောက်ထိ access လုပ်လို့ရမယ် example system engineer တို့က EC2 ကိုသူက access လုပ်မယ် လုပ်ပေမဲ့ EC2 ကိုသူကတကယ် access လုပ်လို့မရဘူး ဥမာ ဆိုပါစို့ သူဒီ EC2 ကို ထဲမှာရှိတဲ့ information တွေသူကြည့်လို့ရမယ် ဒါပေမဲ့ EC2 ကိုဖြတ်ချလိုက်တာမျိုးတွေလုပ်လို့မရဘူး ဒါမှမဟုတ် EC2 တွေသူ create လုပ်ခွင့်ရှိတယ် တနည်းအားဖြင့် server တွေသူ create လုပ်ခွင့်ရှိတယ် ဒါပေမဲ့ရှိပြီးသား server တွေဖြတ်လို့မရဘူး ဒါမှမဟုတ်လို့ရှိရင်သူဒီ server တွေအကုန်လုံးကိုသူရှိသမျှ access အကုန်ရမယ်
ဒါမျိုးတွေကျွန်တော်တို့က policy ကို define လုပ်ရတယ်လုပ်ပြီးသွားပြီဆိုတော့အဲ့ policy ကိုခုနကကျွန်တော်တို့စောက်ထားတဲ့သက်ဆိုင်တဲ့ policy ကိုသက်ဆိုင်တဲ့ account မှာကျွန်တော် attach လုပ်ပေးရတယ်ဒါမှသာ user တွေဒီသက်ဆိုင်တဲ့ user တွေကသူတို့ရဲ့ account သူတို့ရဲ့ဒီ account နဲ့ login ဝင်လိုက်တာ ਨੇ သူတို့နဲ့သက်ဆိုင်တဲ့ service တွေကို access ရပြီးတော့သူတို့နဲ့မသက်ဆိုင်တဲ့ service တွေကို access လုပ်လို့ရမှာမဟုတ်ဘူးအဲ့တော့ IAM user ရဲ့ login panel ဒီတော့ဒီလိုမျိုးပါတယ်အပေါ်ဆုံးမှာ account ID ထည့်ရတယ်ဒါမှမဟုတ်လို့ရှိရင်ဒီ account ကိုပြန်ပြီးညွှန်ထားတဲ့ name တခုပေါ့နော်ထားပါတော့ကျွန်တော်အဲ့နောက်မှရှင်းပြမယ်နောက်တစ်ခုကတော့သူ့ရဲ့ username နဲ့ password ကိုရိုက်ထည့်ပြီးတော့ဝင်ရတယ်ဒီ account user ဒီလိုမျိုးကျွန်တော်တို့ login ဝင်လိုက်ပြီဆိုတာ ਨੇ သူကသူ access ရလို့သူ access ရနိုင်တဲ့ resource တွေကိုသူသုံးလို့ရပါလိမ့်မယ်โอเคကျေးဇူးများတင်ပါတယ်အားလုံးကျွန်တော်တို့နောက် video ကြာလို့ရှိရင်လက်မနဲ့တူလေ့လာကြည့်အောင်